အားလုံးပဲမင်္ဂလာပါခေါင်းရောင်း channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတက်ဆက်ပထမဆက်တိုင်းသိထားတဲ့တိုင်တကားဖွင့်ချိန်ပိတ်ချိန်အကြောင်းကိုတင်ဆက်ပေးချင်ပါတယ်ဗီဒီယိုလေးမစမီပြည့်သက်ကြည့်နေတဲ့ VPN လေးခန့်ကြည့်ပေးဖို့မေတ္တာရခံပါတယ်တိုင်တကားဖွင့်ချိန်ပိတ်ချိန်ဆိုတာချို့တက်ကလာတဲ့သူတွေဟာတဏှာလန်းချောင်းရဲ့ရေတောင်းမြစ်ဖြစ်တဲ့ဒါနသီလဘာဝနာဆိုတဲ့သုံးပါးတွေကဒါနတရားကိုပြုလုပ်ဖို့လူဘဝကိုတိုက်ကနေထွက်လာရတဲ့သူတွေရှိပါတယ်ထွက်လာတဲ့ရည်ရွယ်ချက်ဟာဒါနတရားတွေလုပ်ဖို့ပါဒါပေမဲ့တိတ်မှလူဖြစ်ခဲ့တဲ့မကောင်းမှုတွေပါနေတယ်အကြောင်းတရားတွေကြောင့်အခုလူဘဝရရှိချိန်မှာမပြည့်စုံတဲ့အကျိုးတရားတွေရှိနေတတ်ပါတယ်ဒီလိုမပြည့်စုံတဲ့လူဘဝကိုခက်ခဲပေါင်းစုံနဲ့ရင်ဆိုင်ဖြစ်ချင်းလာနေကြရပြန်ပါတယ်လူဘဝခက်ခဲကြုံလာရင်တကယ်ကိုတော်တဲ့ဆရာတွေဆရာမတွေထံပြန်ပြန်ကြပါပြီသိလိုက်ရပါပြီတိုက်ကလာတဲ့သူတွေပေါ့တိုက်ကလာတဲ့သူတွေအများစုဟာဒုက္ခရောက်ကြတာရှားသိရလာတာများနေတော့တိုက်ကလာလို့တိုက်ကြောင့်ဒုက္ခရောက်ပါလားလို့တွေးသွားတတ်ကြပါတယ်ပြောချင်တာကတိုက်ကလာလို့ဒုက္ခရောက်တယ်ဆိုတာမှန်သင်းလောက်မှန်ပေမဲ့အလုံးစုံတော့မဟုတ်ပါဘူးတိုက်ကလာလို့တိုက်ကြောင့်ဒုက္ခရောက်တာလည်းမဟုတ်ပါဘူးမိမိမှာသာအတိတ်လူဘဝဖြစ်စဉ်တွေရဲ့အကျိုးကြောင့်အကြောင်းတရားဖြစ်တာပါဒါကိုသိနားလည်မှတန်တရာကင်းအောင်နေထိုင်လို့ရမှာပေါ့တကယ်လို့သင်ဟာတိုက်ကလာတယ်ဆိုတာသိပြီဆိုရင်တိုက်ကထွက်လာတဲ့ကိုယ့်ရဲ့ရွေချက်အမှန်ကိုသိအောင်လုပ်ရပါမယ်လူဘဝမှာဘာဆက်လုပ်ပြီးဘယ်လိုနေထိုင်ရမလဲဆိုတာသိအောင်လုပ်ရပါမယ်ကကဲရနေမှာရင်ဆန်နေတဲ့ဘွာကြားကနေလူ့ဘဝမှာအပြစ်အသစ်တွေထပ်မဖြစ်ရအောင်နေရပါမယ်။ဘာသာတရားကိုတက်နိုင်ဆုံးပြုလုပ်နေထိုင်ရပါမယ်။ဒီလိုနေထိုင်ပြုမူလာတဲ့အခါတိတ်ကံကြီးကြီးလို့တိုက်ကမိမိအနယ်တွေလိုက်လံအသိပေးနေခြင်း။အဲ့လိုလိုက်လံအသိပေးတဲ့အခါမျိုးမှာအမျိုးမျိုးတော့ရှိတာပေါ့။အသိစိတ်ကိုနှုတ်ဆပေးတာ၊အိမ်မက်မက်တာ၊ရိတ်အောင်ပြက်ပြီးအသိပေးတာဒါတွေရှိလာပြီဆိုရင်အမိရအမြန်ဆက်သွယ်မိအောင်ပြုလုပ်သင့်ပါလေ။ချို့တိုက်ကလာတဲ့သူတွေဟာဒါနာတရားကိုတသက်ပြုလုပ်ဖို့လာတဲ့သူတွေအနေနဲ့ကဆက်သွယ်မိအောင်ပြုလုပ်ပါမှာ။လာရခြင်းရွေချက်ပြည့်စုံပါမယ်။ဘာလို့သင်လဲဘယ်လိုလုပ်ရမလဲဆိုတာကိုတိုက်ကလာရောက်ညွှန်ကြားခြင်းရှိမှဖြစ်ပါတယ်။တနည်းပြောရရင်မိမိတွေတိုက်ကနေတတကဖွင့်ပေးခြင်းပေါ့။ဒီအချိန်ကိုမိမိရရမိမိကဖတ်နိုင်မှာတင်းတင်းတာကွာရရှိစေပြီးကိုလိုရမဲ့ဌာနတရားကိုပြည့်ပြည့်စုံအောင်လုပ်ရပါမယ်။မိမိတွေတတကပွင့်ခြင်းမှာအမေရမရယူနိုင်မှုဆိုရင်တော့ယူရချက်လဲအောင်မြင်မှာမဟုတ်ပါဘူး။တိုက်တကဟာအမေတဲ့မဖွင့်ပါဘူး။ပြန်လဲပိတ်တက်ပါတယ်။ဌာနတရားပြုလုပ်လာပေမယ့်ခါမသိရင်လလုလရတတ်ပါတယ်။မိမိကတိုက်ကလာပါလေ။ဘာယူရချက်ဘလို့အကြောင်းတရားကိုယူရလို့ကိုဘာလို့ကျင်လဲဆိုတာကိုသိအောင်လုပ်ရမှာပေါ့တကယ်လို့တိုက်ကလာတယ်ဌာနတရားတသက်ပြုလုပ်ဖို့ထွက်လာတယ်ဆိုရင်မိမိတရကဖွင့်ချိန်ကိုအမိရရယူပါတရကဖွင့်ချိန်မှာအမိရရယူခြင်းမရှိပဲတရကပိတ်ချိန်မှာရယူရင်ဘယ်သူကမှမိမိကိုကူညီမလဲတနည်းဆိုရရင်တိုက်မှာရှိတဲ့မိမိပိုင်မျိုးစစ်ကိုရယူပြီးဒါနပြုရမယ့်အချိန်အခါပဲဖြစ်ပါတယ်ဒါနပြုလုပ်ပြီးတိုက်ကကျွတ်လွန်နိုင်တဲ့သူတွေပင်ဖြစ်ပါတယ်တိုက်ကလာတဲ့သူတိုင်းအတွက်မဟုတ်ပါဘူးတချို့သောသူတွေအတွက်ပါတိုက်ကလာသူဖြစ်ရင်ဘယ်သူကိုမဆိုအကြောင်းမျိုးမျိုးနဲ့တော့အတိတ်တစ်ခုပေးပါတယ်အိမ်မက်ရတည်ပေးတာရှိသလိုတိတာထင်ရှားအောင်မတိတိအောင်အတိပေးတာမျိုးလည်းရှိပါတယ်။မတိတိအောင်အတိပေးတဲ့ကြတဲ့သူတွေမှာရွယ်ချက်ကိုမဖြစ်ဖြစ်အောင်ပြုလုပ်ရမယ့်သူတွေပါ။ကိုယ်တိုင်သိအောင်ပြုလုပ်ပါ။မိကိုယ်တိုင်သိမှာမိသိရမယ့်ပြုလုပ်ရမယ့်အရာကိုထိရအောင်ပြုလုပ်နိုင်မှာပါ။ပြုပွားဖို့လူဘဝကိုလာတာမဟုတ်ပါဘူး။စိတ်ထင်ခံစားဖို့လူဖြစ်ရတယ်လည်းမဟုတ်ပါဘူး။စိတ်ထင်ရကိုပြုလုပ်နေထိုင်ရမှာမဟုတ်ပါဘူး။ရွယ်ချက်ရှိတဲ့သိအောင်လုပ်ပါ။တိပြီးရင်လည်းအောင်မြင်အောင်လုပ်ပါ။လူဘဝဆိုတာလာရကောင်းလို့လူဖြစ်လာတာပါ။လူတက်တန်ကုန်ပြီနော်။ရရှိလာမယ့်ဘဝလည်းကောင်းရပါမယ်။လာရကောင်းသလိုလာရလည်းကောင်းနေရပါမယ်။ဒါမှလူဖြစ်ကျွန်းတက်မှာပေါ့လာရကောင်းပြီလာရကောင်းနေမှာသည်ခြွေတကောင်းငွေတကတက်တကဖွင့်မှာသည်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့တက်ဆက်ပထက်ဆက်တိုင်းသိထားသင့်တယ်တက်တကဖွင့်ချိန်ပိတ်ချိန်ကြောင်းလေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်